ဒီခုနှစ်ရက်တာသမီးအားလုံးကုသိုလ်နဲ့များကျမ်းမှချမ်းသာကြပါစေ။ယခုရာသီ၁၀ဝန်းတို့တရွေ့ပြောင်းလာလိုက်တာ။နိုဝင်ဘာလရောက်ရှိလာပါပြီ။အဲနိုဝင်ဘာလတလတာအတွင်းမှာမြန်မာမာဝကဘာမာဝရှိနေတဲ့ပြည်တွင်းပြည်ပပေးတတ်ဒီတနုံးတွေတနင်္လာအင်္ဂါပို့ထုံးကြာပြီးတောက်ကြဆန်နေဆိုတဲ့ခုနှစ်ရက်တာသမီးအားလုံးရဲ့ကကြမ္မာ အဆူကောင်းရှောင်းရှောင်းရောက်ပြပြီးမှဖြစ်ပါတယ်။အထူးသဖြင့်ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေကဘာအသီးသီးမှရောက်နေကြတယ်။ရောက်နေတဲ့ကိုယ့်ရဲ့ကံကြမ္မာတွေရှောင်းရှောင်းရောက်နေပြည်တင်ကြတယ်။ကျွန်တော်ရှိသူတော်တော်များများအချင်းကိုဆက်သွယ်ပါတယ်။ပြည်တွင်းမှာလည်းဒီလိုပဲ။တော့လလန်းမမှီကြဘူးပေါ့နော်တချို့လဲ။အဲ့တော့အခုကလည်းနမာဝကဘာဝကတ်ဆိုင်နေတဲ့အချိန် ဘာဝပါပြီးစီစီပွားရေးစားတဲ့ကတ်တွေဆိုင်ကတ်ဆိုင်နေတဲ့အားလုံးဟာတော့ကလေးအပူလေးဆင်းရဲခြင်းတွေတော်တော်များများကြုံရတယ်။ကြုံနေတဲ့အချိန်မှာရှောင်နိုင်မှုဆောင်နိုင်မှုကံတရားတွေကိုသတိထားပြီးပြုပြင်ပြောင်းလဲမှုလုပ်ပါတယ်။ကံဆိုတဲ့ဒိဋ္ဌာဟာတချို့ ပြုပြင်လို့ရတာရှိတယ်ပြုပြင်လို့မရတာရှိတယ်။အပြုပြင်လို့ရခြင်းမရခြင်းဟာမိမိပုံမှန်မှုတွေပါလူမွေတာတော့ပြင်လို့မရဘူးပေါ့နော်ဂျူမွေတာတော့ပြင်လို့ရတယ်။ဒါကြောင့်သတိထားပြီးပြင်ကြပါ။အခုနိုဝင်ဘာလဆိုရင်ဟိုလွန်ခဲ့တဲ့ဒီအောက်တိုဘာ9ရက်တည်းကကြာတော်လေးခေါ်တဲ့နော်အကျူပီတာကြီးပေါ့ဗျာအကျူပီတာချူကြာတော်လေးသနာဒုက္ခချမ်းသာပညာချူကြီးဒုက္ခချမ်းသာတောမချူကြီးအဲ့ချူကြီး ဝက်ကသွားနောက်ဆုံးဂျွန်လာ 30 တဲ့ကနောက်ပြန်ဆုံးပြက်ကတာကျင်ဝက်ကသွားနေတဲ့ဆန်နေချူကလည်းအုံနုံပါ16ရက်မှာအတက်ပြန်သွားမှာတမပြန်သွားမှာအချူတွေရဲ့ထူးကြဖြစ်စဉ်။အဲဒီထူးကြဖြစ်စဉ်နဲ့အတူတနုံးတွေတနင်္လာသင်္ဃာဘုဒ္ဓဆန်နေချာရေးတောက်ကြရာဟုချူတွေလည်းသူ့အနတ်သူသူရဲ့အနတ်သူရှုကြပြောင်းကြ။အဲဒီခါမှာသူသားတွေရဲ့ခုနှစ်သားသမီးတွေရဲ့ကံတရားမိမိဘာသာမဆိုမိမိလူမျိုးမဆို မတူကွဲပြားတာလေးတွေရှိပါတယ်။ဒါလေးတွေကိုနတ်ကပ်ပြင်းစီကံကံကြမ္မာအသိနမိတ်အမြင်ရအားလုံးသိသက်တည်ရှောင်မှုဆောင်မှုဟောကြားပေးရဖြစ်ပါ။အဲ့တော့နိုဝင်ဘာ၁ရက်ကနေနိုဝင်ဘာလ9ရက်အကျုံးဝင်ပါတယ်။တလတာလို့ဒီကံကြမ္မာကိုမှတ်ပါ။ပထမဦးစွာပြောချင်တာတနုံးနေသားသမီးတွေ။တနုံးနေသားသမီးတွေဟာအခုနိုဝင်ဘာ၁ရက်ကနေနိုဝင်ဘာလ30ရက်ရှိ။၅၀ရာခိုင်နှုန်းကံ အဆူကောင်းမှရှိတယ်။အလဲမှရှိတယ်။သူတို့ရဲ့စီးပွားရေးတွေပုံမှန်ပဲသွားနေမယ်။သူတက်ဆရာရှိရင်နန်းနဲ့ဘာဘာရှိမယ်။ကြာဆုံးဆရာရှိရင်နန်းနဲ့ဘာဘာရှိမယ်။လုပ်ငန်းတာဝန်ဝန်ထမ်းကြီးရာကုမ္ပဏီဝန်ထမ်းအစုရဝန်ထမ်းစတဲ့ဝန်ထမ်းလုပ်နေတဲ့လူတွေလည်းသူတို့ရဲ့အလုပ်သူတို့ရဲ့တာဝန်တာတန်းတာဝန်ထမ်းဆောင်မှုတွေဟာပုံမှန်ပဲရှိနေတယ်။အန္တရာယ်လည်းမရှိပါဘူး။တိတ်အကော
ပုံမှန်လေးသွားနေပါလိမ့်တအားကြီးမြတ်သွားတာတအားကြီးရှုံးသွားတာမျိုးမဖြစ်နိုင်တခုတော့ရှိတာပေါ့လုံလဝရိယဆွဲအားနဲ့ကံတအားကောင်းတဲ့လူကတနှုံးလေးဖြစ်နေပြီးကံကောင်းသွားတာမျိုးတွေရှိပါတယ်တိတ်ဇာတာဆန်းတဲ့ညံ့ပြီးဆွေးလဲဆိုရင်တော့90ရာခိုင်နှုန်းကအထောက်ပံ့ပေးထားတဲ့ဆူဆူဝါဝါမဖြစ်ပါဘူးဒါတနှုံးလေးတာသမီတွေရဲ့စီးပွားရေးအနေထားဘာအလုပ်ပဲလုပ်လို့ပေါ့သူအထွာနဲ့သူစိုက်ကားပဲနည်းနည်းကားပဲမောင်းမောင်းအာဟိုတတိပဲလှုပ်လို့เนาะသူ့အထွာနဲ့သူစီးပွားရေးပုံမှန်လဲပတ်နေတယ်လို့မှတ်ပါမနှုံးပါလားရှင်နေမြုံနာမှုတွေအစ်စ်လုံမဲ့ဆိုတဲ့လှုပ်လို့ရပါတယ်ထိမ့်တယ်တယ်လို့အဲ့ပြီးတော့ပြဿနာမရှိပါဘူးယာသူယာကတူးတက်မှုတွေပြောင်းလဲမှုတွေမရှိသေးပါဘူးရှိခဲ့မယ်ဆိုရင်တော့နှုံးပါကြော်ပြီးမှဖြစ်ပါလိမ့်မယ်ဒါနောက်ကြမ်းမာရေးနှုံးပါလတလာလုံးတနှုံးတွေတာသမီးတွေဟာအကျော်နဲ့ပတ်သက်တာခြေတောင်းနဲ့ပတ်သက်တာအူးနဲ့ပတ်သက်တာအလားလေးနဲ့ခရုဆိုင်ရမှာ။ကျန်တဲ့ဈာမကြီးဆိုင်ရာတွေကတော့ပုံမှန်ပဲရှိနေတယ်။ဒါကြောင့်ယောဂသုဝေဒနာရှိနေတဲ့လူတွေကပုံမှန်ဆရာဝန်နဲ့ပြဆေးတောက်ဆေးထားမပေါ့နဲ့။ယောဂဝေဒနာမရှိတဲ့လူကလည်းကိုယ့်ရဲ့ပုံမှန်လေးတင်ခံလုပ်တာတွေဈာမကြီးခရုဆိုင်တာတွေလုပ်ပါ။အဈာမကြီးနဲ့ပတ်သက်ပြီးတဲ့အထွေထူးပြောစရာတော့တိတ်မရှိပါဘူး။နောက်လူမှုရေး
တန်တူးတွေတာသမီးတွေဟာလူမှုရေးကဏ္ဍတွေအကောင်းဆုံးကွဲကွဲပြားပြားမရှိဘူးအခုလှုပ်ရှားကြီးတဲ့တာဝန်ဝင်တရားနဲ့ပေါင်းသင်းဆက်ဆံနေရတဲ့လူမှုရေးနယ်ပယ်တွေမှာပြည်လဲနေမယ်အချင်းပြင်းနေမယ်ကိုယ်လာပြီးမိခိုးတဲ့လူအားကူးတဲ့လူရှိမယ်အဲဒီတိုင်းပဲကိုကနေကူညီရတဲ့လူအကူအညီတောင်းရတာရှိမယ်ကိုရဲ့အိမ်လို့ရေးလူမှုရေးပြဿနာတွေဟာကြီးကြီးကျယ်ကျယ်ထူးထူးခြားခြားစူးစူးတန်းတန်းမရှိသလိုစိတ်အကောင်းကြီးပြောင်းလဲသွားတာမျိုးလည်းမရှိဘူးတခုကြီးတာအုပ်စုနဲ့တွာလာလှုပ်ရှားလှုပ်ကန်တဲ့နေရာတွေမှာကိုကအလဲအလက်ကနေပြီးတော့လိုက်ပါခေါင်းဆောင်ရှေ့ထွက်တာတို့သိပြီးနောက်ဆုတ်တာတို့မလုပ်ပါနဲ့ဘာပဲလုပ်လို့မီတင်ထိုင်မှာအစည်းအဝေးခေါ်ပါတိုင်ပင်စရာကြီးတာတိုင်ပင်ပြီးလုပ်ရင်တော့လူမှုရေးမှာအနေနဲ့ပါပါလေအဲလူမှုရေးကိစ္စတွေမှာပဲငွေချင်းကားလာရှောင်မှုတို့လည်းတည်ဖို့ဆောင်ရည်ပစ္စည်းတည်ပေးတာအားလာကြီးပစ္စည်းအာမခဏမလုပ်ဘူးလို့လေအမှုပညာနဲ့ဆက်နွယ်တဲ့ကိစ္စတွေအတန်တွင်းတဲ့ကိစ္စတွေအဲတတိထားအောင်နောက်တနင်္လာတောက်ကြနဲ့တက်ဆိုင်နဲ့ရောင်းဝယ်ဖောက်ကားကိစ္စများတတိထားလုပ်ပါဒါလူမှုရေးမှာနောက်ဒီကာလမှာတနုနေတာသမီးတွေကံကောင်းမှုနေရခြင်းမှုပို့ပြီးတော့တိုးတက်ခြင်းနဲ့ဆိုရင်တက်တဲ့အကြောင်းဝတ်ဘဏမျိုးပဲဝတ်ဝတ်နော်ရှောင်ရမယ့်အကြောင်းကဒီလာတက်လာလို့အသားရောင်တို့အဝါရောင်နှက်ပြရောင်အဲ့ဒါလေးတွေဖြစ်နိုင်ရင်ရှောင်ပါမဖြစ်လို့ဝတ်ရမယ်ဆိုလဲနေ့တိုင်းနေ့တိုင်းဆက်တိုက်မဝတ်ပါနဲ့တခုအစားထိုးပြီးဝတ်ပြီးပါနောက်ရှောင်မှုကဒီလာတက်လာလို့မှာတနုနေတာသမီးတွေကခကြီးဝီဝီသွားလာနောက်ဝီချင်းလာတွားနဲ့ပတ်သက်တဲ့ကျမ်းမာကြီးသွေးနဲ့ပတ်သက်တဲ့ကျမ်းမာကြီးအားလေးတွေတတိထားပြီးရှောင်ရှားဖို့လိုပါတယ်နောက်အသားငါးကြီးအသားကြီးငါးကြီးမစားဘူးတာလေးမစားဘူးလိုပါတယ်ဆောင်ဘူးကတော့တနုံးတွေတာသမီးတွေကန်ကောင်းနေတယ်ဆိုရင်တနုံးတွေရှောက်တိုင်းပေါ့ပဲကြော်ပဲနဲ့လုတဲ့အကြော်ဘာကြော်ပဲဖြစ်ဖြစ်တစ်ခုနှစ်ခုနောက်အဖြူရောင်ပန်းတစ်ပွင့်နှစ်ပွင့်နောက်ဒီတိတမျိုးတကြားလေးဖြူပြီးသူအရဟံတိတ်တိအရဟံတိတ်တိအရဟံတိတ်တိပရိစ္ဆေပါနေတိုင်းစိတ်ဒါဆိုရင်တနုနေတာသမီးကြီးဝင်ပါလာအတွက်ကံကောင်းခြင်းတွေကြုံရပါလိမ့်မယ်ထီထိုးခြင်းနဲ့ဆိုရင်လည်းပဲ9နှစ်3ပတ်လဲအလားလေးကြိုင်ပြီးထူပါတော့တနုနေတာသမီးများဝင်ပါလာမှာဒီရနေကအနေကပြီးကြာမှချင်းချမ်းသာခြင်းကံကောင်းခြင်းပြည့်စုံပါစေလို့ဆုတောင်းလိုက်ပါယခုဆက်လက်ပြီးတော့တနင်္လာသာသမီရဲ့ကံစာတာပြောပါတနင်္လာသာသမီကဒီနိုဝင်ဘာလတလလုံးမှာအထွေထွေအညံ့ရှိတယ်လို့မှတ်တာကံကောင်းပါလေဆိုရင်တော့ရာခိုင်နှုန်းနည်းတယ်35ရာခိုင်နှုန်းလောက်ပါလာတလမှာရပောင်း30ရှိတယ်10ရက်လောက်ပဲကံကောင်းပါကြာနဲ့ရက်20လောက်ကအဆူများတယ်ပထမဦးကတနင်္လာသာသမီကစီးပွားရေးလုံးနေတဲ့စီးပွားရေးတွေရတနာပိတ်ဆို့ခံရတာနောက်ပြန်ရတာအဆင်မပြေတာဝန်သားကြီးရတွေမှာစကားပြောဆိုတာလောက်တာခိုင်းတာတွေအဆင်မပြေတာမာယွန်းတာခရီးသွားမဲ့လူများစိတ်ပင်မလူပင်မငွေပင်မမှန်းတာကိုယ့်ရဲ့အိမ်နဲ့အလုပ်ထဲမိသားစုထဲမှာကျမကြီးစီးပွားရေးလူမှုရေးအထွေထွေအတိုက်ခံတွေပေါ်လာငွေကြီးဆုံးရှုံးမှုတွေများမယ်ရင်းနှီးမြှုပ်နှံမှုတွေများမယ်အကြောင်းကြောင်းနဲ့အကုန်ကြတွေများမယ်အိမ်တော်ကြီးစကားများရံဖြစ်တာတွေတဦးနဲ့တဦးဆွဆွဲပစ်တင်တာတွေကျေသူလျှောက်တော်လားမသားမယာခွဲခွာပူပင်တော့ကဒါလေးတွေရှိပါတယ်။ကျမကြီးမှလည်းဒီတိုင်းပါပဲ။ဟာအမျိုးမျိုးသောကျမကြီးပုံမှန်ကောင်းနေတဲ့လူတော်ညံ့သွားတတ်တယ်။ညံ့နေတဲ့လူကတော့ပူဆူးတတ်တယ်။ဟာလူမှုရေးလူမှုရေးမှလည်းဒီလိုပဲ။စေတနာနဲ့ပြောစေတနာနဲ့စူတဲ့ဂျားလေးကနေဝေဒနာဖြစ်တာ။ဂျားညက်တာ။ကိုကအကောင်းကူလဲကူညီရသေးတယ်။ကိုနောက်ကျော်ဓာတ်နဲ့ထူတာ။ကိုပေါ်မှာကိုကကောင်းခဲ့တယ်ဘလောက်ပဲ။ဒီချိန်မှာအမုန်းတရားတွေပွားလာ။အဲ့လူမျိုးစီပွားရေးကျမ်းမာရေးနဲ့အတူလောကကံရတာတွားလာတာနေရထိုင်ရတာတာရီသမီးရွှေရည်မျိုးရေးချစ်သူနှလုံးသားပညာနောက်ဖီသာဖီသာဆာမွေးဖီသာသင်္ဍန်းဖီသာအားလုံးဟာခက်ခက်ခဲခဲနေကြရဒါမှမကြောက်ပါနဲ့ကောင်းတဲ့ချက်တွေလည်းဒီတစ်ပတ်ထမှရှိပါတယ်ဘာကောင်းတဲ့ချက်တွေကဘုဒ္ဓဘူးချက်နေကြာတပ္ပိဆိုတဲ့ချက်မျိုးတွေဇေတတပတ်အဲ့ဒီအမျိုးတွေကမိမိအတွက်အကောင်းပဲကိုလှည့်တဲ့ချက်တွေဒါကြောင့်အဲ့ဗုဒ္ဓဘူးစနေကြာတော်လေးဆိုတဲ့အမျိုးတွေမှာဖြည့်ဆူတာတွာလာတာရောင်းဝယ်တာအကြံစီပြုတာလေးတွေလုပ်ပေါ့အဲ့ဗုဒ္ဓဘူးကြာပြီးစနေနေ့နာနေနဲ့ပူပေါင်းပြီးလှုပ်ရှားစီတာလေးတွေလုပ်ပါပြီးတော့လေဒီကာလမှာညံ့နေတယ်ငါတော့ကံစာတားကြီးညံ့နေတယ်စိုးနေတယ်ဆိုအားငယ်သွားစရာအကြောင်းမရှိဘူးကံကိုပြင်တတ်ရင်ညံ့ပါတယ်ဆိုတဲ့ဟာ
ကောင်းလာတယ်ကောင်းတယ်ဆိုတာပူကောင်းပါတယ်မပြင်းမဲ့နေရင်သာပြပသူပစ္စလကထားပြီးပူဆူတာခလုတ်လေးတိုက်လိုက်တာမာမှုတဲ့အနာလေးကရင်းပြီးစီးုံရောက်သွားတာပြင်လိုက်မယ်ဆိုခလုတ်တိုက်လိုက်တယ်တိုက်လိုက်တဲ့အချိန်မှာပဲအဲတိုက်လိုက်တဲ့အနာဒဏ်ရာကိုချက်ချင်းကုတာကာဝဲတာအဲ့တဘောမတိုက်အောင်တတိထားသွားတာအဲ့တဘောပြောအဲ့တော့ဘာလုပ်ရမလဲတနင်္လာသားသမီးတွေဒီကာလမှာပထမဦးဆုံးအနေနဲ့ရှောင်မှုပေါ့အနှုတ်ထုတ်ခုံးထုတ်အိမ်ဒီမဝစ်ပါနဲ့ဟာမိဘူးကျွန်းထားတာတွေမိပေါက်ထားတာတွေကြောပြဲတာတွေမဝစ်ပါနဲ့နောက်အိမ်ထဲမှာအလုပ်ငန်းထဲမှာမိမိရဲ့ကုမ္ပဏီမှာအလုပ်မှာตายาน่าပြောပဲရှိတဲ့စကားပြောပါအသိကောင်းနမိကောင်းစကားပြောပါဒေါသနဲ့ရှင်တာတောကနဲ့ရှင်တာမလူလက်အပ်တဲ့စကားတွေတခြားလူကိုမလူလားတဲ့ဉာဏ်လူတဲ့ဟာတွေမလုပ်ပါနဲ့နေကြီးဖာကြီးတွေယူသေးပါနေတဲ့မိမိဘာသာရကောင်းမှုကုသိုလ်များများလုပ်ဗုဒ္ဓဘာသာလူမျိုးတွေကတော့ဒီချိန်မှာပိတ်ရများများရတလာလုံးကြားတဲ့ပိတ်ပြီးဒါနာပိတ်ပြီးရဏတုတ်တွေမေတ္တာတုတ်တွေပုပ္ပင်နာတုတ်တွေပူရှုတင်တဲ့ပိတ်များများရှိဘိကအဟံတာပဲပြီးခုံတော်ကိုပါတပတ်ဥတပတ်စီရဟန်းတပတ်တမန်တမောတပတ်ဝိသဇနာတမန်တော်သူကတော့တပတ်စီတနည်းကိုပါတလာလုံးစိအဲ့ဒါဆိုရင်အညာအဆိုးတွေကျွန်တော်ပြောခဲ့တာမဖြစ်ပါဘူးဖြစ်တာတော့တည်တည်ပဲဖြစ်သွားမယ်အကြီးကြီးမဖြစ်ဘူးငတ်တင်ငါးစီလုံးမယ်ခုံတော်ကိုပါစိမ့်မယ်အိမ်မှာနေတိုင်းနေတိုင်းပန်းရည်ရစီမီဆွန်းနေကမယ်ပေးပြီးရွတ်မယ်အထက်ကဘုရားကျော်ဖဲကျော်မပြောသည်အဲ့ဒါလေးသူပြင်းလူတစ်ခွက်မွေးနေတိုင်းလှူမှာဒါအစီအစဉ်လေးတွေပေါ့နော်အဲ့ဒါလေးတွေလုပ်ပါနောက်ဆောင်မှုပေါ့ဆောင်မှုကတော့ဒီကာလမှာတနင်္လာသားသမီးတွေကဖယ်ဖဲသွားသွားလာလာဖိတ်ကလေးဆိုရင်ရေမွေးဆွတ်သွားလက်နှစ်ဖက်ပခုံးနှစ်ဖက်ခေါင်းနှာခေါင်းနှစ်ပန်းနှစ်ဆူသွားကော့ကော့ရော့ရော့တတ်တတ်ရရသွားယောက်ျားလေးတွေဆိုလည်းဖဲသွားသွားချောကလက်တစ်ခုထည့်သွားမထည့်နိုင်ဘူးဆိုရင်ကော်ဖီမင်းတုပ်တစ်ထုပ်ထည့်သွားမွေးတထောင်နာတထောင်နာအိမ်ထဲမှာအစ်စ်ချက်ချို့တခုတော့ဝယ်ရှာပြီးထည့်သွားလို့တော့ဘဲတော်တော်ဘဲလာလာတုကတော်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 နဲ့ရွတ်ပါအဲဒီကာလမှာထီထိုးခြင်းနဲ့ဆိုလို့ရှိရင်ခွန်36ဆိုတဲ့ပတ်လဲအထူးပြီးပါထူးလို့ရပါတယ်ဒီပေါက်ကလည်းရှိပါတယ်အဲတော့တနင်္လာနေ့နံသာသမီတွေနှုတ်မှာတလာလုံးဖေးရခင်ပြီးကြားမှာချမ်းသာကံကောင်းကြပါသည်လို့မေတ္တာပို့ပါတယ်ဆက်လက်ပြီးအင်္ဂါနေ့နံသာသမီတွေအင်္ဂါနေ့နံသာသမီတွေကဒီနိုဝင်ဘာလတစ်လလုံးမှာ85ရာခိုင်နှုန်းကန်ကောင်းတာစိတ်ဓာတ်ခွန်အားကြီးမြင့်နေမယ်ပျော်ရွှင်နေမယ်ရဲရင်နေမယ်တတ်သိရှိနေမယ်သွားသွားလာလာလှုပ်လှုပ်ရှားရှားအလုံးကအရှင်ပြေမှုတွေဆက်သွယ်မှုတွေအပြည့်ထွက်နေမှာဆာမွေးကိစ္စတာယုံကိစ္စဒီသာကိစ္စအောင်မြင်မယ်ပါပဲလို့လို့ပျော်ပျော်ရွှင်ရွှင်နဲ့စီးပွားတက်နေမယ်ရောင်းဝယ်ဖောက်ကားကုန်တယ်ဒီအဆင်ပြေမယ်အများများမယ်ဝန်သားရေးရတယ်ရာတူတူအလုပ်တူလုပ်ပိုင်ခွင့်တူမယ်နိုင်ငံတကာရောက်နေတဲ့အင်္ဂါသားသမီးတွေအလုပ်ရတာနေထိုင်ခွင့်ရတာကြားမှာချမ်းသာတာပျော်ရွှင်တာတွေဖြစ်မယ်မိမိကြောင့်မိသားစုနဲ့ပတ်ဝန်းကျင်ဒီကူမောင်တို့မှချစ်သူကိုကကူညီနိုင်တယ်လို့ကိုလည်းအကူအညီရလိမ့်အိမ်တော်တဲ့တွေအိမ်တော်ကြီးတာယာမယ်နှလုံးသားနဲ့အခြေခံနဲ့ငယ်ရွယ်တဲ့လူပြူလူတွေချစ်သူနှလုံးသားကိစ္စတွေပုံမှန်ပြီးသားပျော်ရွှင်လာလိမ့်မယ်။အိမ်ဝင်တာအလုပ်ဝင်တာယာတုရတာဆောင်ဝဲအောင်တာတွေဖြစ်ပေါ့။လူမှုရေးကိစ္စတွေမှာလည်းနာမည်ခုန်တဲ့တူတာတွေအကူအညီရတာတွေပျော်ရွှင်တာတွေနဲ့ကြုံတွေ့ရမှာဖြစ်ပါတယ်။ဟောဒီကာလမှာစိတ်ကောလူကတက်ကြွလန်းသန်းပြီးဘာမှမစုဖြစ်နိုင်နဲ့ဘာမှမစုကံကောင်းနေတဲ့အထောက်ပံ့ပျော်ရွှင်မှုတွေနဲ့ဖြတ်သန်းရမှာဖြစ်ပါတယ်။တတိထားမယ့်အချက်လေးတစ်ချက်ရှိပါတယ်။နွေဘာလ15 16 18ဆိုတဲ့၃ရက်အသွားမတော်တလန်းအစားမတော်တလို့အစားအစိတ်တင်တာအစားမလာအသွားမတော်တဲ့အတွက်စစ်စီးခံတာပြစီပြောက်တာဒါတစ်ချက်ရှိတယ်။နောက်28 28 29ဆိုတဲ့ရက်တွေမှာတခိုးခါတာငွေကြေးတွေမာယွန်တုံးဆွဲတာပျောက်ဆုံးတာကျော်နေတာဖြစ်တတ်ပါတယ်။ကျမကြီးဆိုင်ရာတွေမှာလည်းဒီကာလမှာကားမောင်းတာခင်းဆိုင်ပါ။ကားမမောင်းတဲ့လူတွေကတော့မိမိရဲ့အိမ်မှာပဲခွေးတွေကြောင်နေကြိုက်ခံရတာလို့ပရိသတ်တကောင်းကောင်းကြိုက်ခံရတာလို့လျှက်စစ်ကျူနဲ့ပတ်သက်ပြီးတတိထားပြီးဒါတွေလောက်ရပါအရာအနည်းအနက်ကလောရင်ကျန်တာတွေဝတ်လို့ရပါအားလုံးအရှင်ပြေပြီးတော့ပန်းပွင့်ရအောင်ပန်းပွင့်ပါတာတွေအခက်အလက်ပါတာတွေတောင်းလိုက်မြင်းနေတတ်တရားဝတ်ပြီးပါနောက်ထီထူးမဲ့ဆိုရင်တော့မိမိတို့ဒီကာလမှာ5ခွန်3ဆိုတဲ့ပတ်လဲဝင်းနေဒီမှာကန်ဆန်းပြီးပါ
ီသားစုစီးပွားရေးလူမျိုးကြမ်းမာရေးတိုးတက်ပြီးအပိုင်းဝိုင်းကိုကူညီနိုင်တဲ့အချိန်မိမိရဲ့အဖွဲ့အစည်းတွေကိုကူညီနိုင်တဲ့အချိန်နိုင်ငံတကာတွာလာလှုပ်ရှားတဲ့အချိန်နိုင်ငံခြားရောက်နေတဲ့လူတွေအရာရာတိုးတက်တဲ့အချိန်ဖြစ်နေတယ်ထို့တော်လည်းကုန်သွယ်ရေးကိစ္စများကုန်သွယ်ကိစ္စများတတိတိတိထားပြီးလုပ်ဖို့လိုအပ်ပါတယ်ဒါကြောင့်ဒီနိုဝင်ဘာတလလုံးဖေးရန်ကင်းပြီးကန်ကောင်းကျင်တဲ့ဆိုရင်အင်္ဂါသားသမီးများအင်္ဂါနေ့ရောက်တိုင်းပုံဒီပါတဲ့အစားအစာနှုတ်ပါတဲ့အစားအစာတရားဖရားမှလှူပါဖြစ်နိုင်ရင်ဖရားစီတီတွေတော်ပြီးလှူတမ်းပါဒီကာလမှာသိပဋ္ဌာန်းများများရွတ်ပြီးနေ့တိုင်းနေ့တိုင်းနမောတတ္တဗကဝတော်အထာတော်တမန်တော်မူတတ္တနမောတတ္တဗကဝတော်အထာတော်တမန်တော်မူတတ္တပတိတပတ်နှစ်ပတ်သုံးပတ်စိတ်ပါတခြားဘာသာကြီးနဲ့ပတ်သက်တဲ့ဘာသာကြားများမိမိတို့ရဲ့ဘာသာရပရိသေရွတ်ပါပရိသေသိပါနာလေငါလေးလှုပ်ပါငင်္ဂါသာသမီးတွေရုပ်ရောနာရောဆန္ဒရောပြည့်မြောက်ဒီကံကောင်းတဲ့မွေမာလာတလဖြစ်ပါလေအလုံးငင်္ဂါသာသမီးများပြည့်စုံပြီးပါမှာကျမချမ်းသာလှူရပြည့်စုံကြပါလေဆက်လက်ပြီးတော့ဗုဒ္ဓဘုရားသမီးများကံတရားပြောပါဗုဒ္ဓဘုရားသမီးတွေဘယ်လူမျိုးဘယ်တက်ရွယ်ပဲဖြစ်ဖြစ်ပေါ့နော်အခုကျွန်တော်ပြောတာကြီးအချုံးဝင်ပါလေဘာသာရေးနဲ့လည်းမဆိုင်ပါဘူးလူမျိုးရေးနဲ့လည်းမဆိုင်ပါဘူးဗုဒ္ဓဘုရားသမီးတွေကတော့ဒီနောက်မှာဩဒာအာနာကြီးတာတခုကြီးတာယာဓုတူတာစီပွားရေးသမားတွေစီပွားတူချက်ရတာအလုတ်ယာဓုနဲ့ယာဝန်တန်းကြီးရတယ်ဆုရတာပသိတကြွမိတ်ဆွေတွေကူညီတာအချီးမှုတွေကူညီတာအောက်လူတွေလေးစားတာနောက်စီပွားရေးလူမှုရေးတွေလက်ဆောင်တွေရတာကိုယ့်ရဲ့သွားတာလာတာရောင်းတာဝယ်တာတွေအဆင်ပြေတာအမြတ်ဆုံးများတာပြီးတော့ကျမ်းမာရေးဆိုင်ရာတာတာရာရာလှလှပပပဲမိမိရတော့သူများကိုကူညီနိုင်တဲ့အနေထားတွေကျမကြီးညံ့နေပါလေဆိုတဲ့လူတွေတောင်စီကောင်းကောင်းတမာကောင်းတွေ့သွားလိမ့်မယ်နော်ကျမကြီးလက်တောင်းတော်မူကျန်တဲ့အိမ်တော်ကြီးလူမှုကြီးတာယာမယ်မိသားစုကြီးရာအိမ်သွေးကြီးရာထောက်ပြကူညီနိုင်တာတွေအတိတ်တပံဆောက်လုပ်နိုင်တာတွေကိုကြောင့်မိသားစုလူမှုကြီးတွေတိုးတက်တာတွေပတ်ဝန်းကျင်လူမှုအဖွဲ့အစည်းတွေမှာခေါင်းဆောင်ဖြစ်တာကိုကဥဆောင်ပြီးတော့လုပ်ကင်ပေးနိုင်တာနောက်ကိုကြောင့်မိသားစုတွေပတ်ဝန်းကျင်တွေလူမှုအဖွဲ့အစည်းတွေမှာတိုးတက်ထွန်းကားလာအားလုံးကကိုကိုအားကိုးတာယုံကြည်တာကိုရဲ့ဩဇာအာဏာတည်ရောက်မှုနဲ့ကိုကိုဒီခုအကူရာလေးကြုံရမှာဖြစ်ပါတခါတရံတော့အတိုက်ခံလေးတွေအများကြီးရှိပါတယ်အားသာဘယ်ကာလတွေလဲဆိုရင်အဲ4ရက်5ရက်14ရက်15ရက်21ရက်22ရက်အဲဒီရက်မျိုးတွေမှာအတိုက်ခံဖြစ်တာတွေအမားယွန်းဖြစ်တာလေးတွေနည်းနည်းကရောက်ကစားလေးတွေရှိပါတယ်အနယ်တော့မရှိပါဘူးနောက်ဒီကာလမှာထူးထူးကြုံကြုံပဲထီပေါက်တာတွေအများရတာတွေရင်ကားဝင်တာတွေလက်ဆောင်ကောင်းရတာတွေနဲ့ကြုံပြီးတော့နိုင်ငံတကာတောင်းမဲ့လူများအင်တာဗျူးဆောင်မှုရဲ့ဖီစာတွေအောင်ပါလိမ့်မယ်တဲ့နားဆောင်ဝဲယာဓုနဲ့ပတ်သက်တာတွေတိုးတက်ခြင်းတိုးချက်ခြင်းဖြည့်ဆူရခြင်းတွေဖြစ်ပါလိမ့်မယ်။ရွှေငွေဂုံတိတ်ခါနောက်လက်ဆောင်ကောင်းဒါတွေရရှိတဲ့အချိန်မှာရှောင်းတရားကတော့အထွေထူးတော့မရှိပါဘူး။အထူးကဘာရှောင်းတင်လဲဆိုရင်တော့အနက်ရောင်အနီရောင်တွေဝစ်ပြီးတော့ဘုဒ္ဓဘူးတနှုံးတွေရမျိုးတွေမှာညှပက်သွားလာတာကိုရှောင်းပါ။အားလာရတော့မိမိတွေကျမရင်းနဲ့လူအဖွဲ့အစည်းအမာယွန်းစွတ်သွက်တတ်ပါလားပြည်ပမှာရောက်နေတဲ့ဗုဒ္ဓဘုရားသမီးတွေအတွက်ကတော့နေထိုင်ခွင့်ရတာနိုင်ငံပြောင်းဝင်ရသွားတာအလုပ်ရသွားတာယာဓုရသွားတာဖြစ်ပါလေငွေကြေးတွေအဟောင်းတွေလည်းဝင်လာမယ်အသစ်တွေလည်းရမယ်အထောက်ပံ့နေရမယ်လုပ်ငန်းတူးချက်နိုင်တယ်နောက်ဆောင်မှုကတော့ဒီကာလတွေမှာအဖြူရောင်ပန်းရောင်နောက်အရောင်နှမျိုးသုံးမျိုးရောတာတွေဒါတွေဝတ်ပါမိကလေးတွေဆိုရင်ဒီကာလတွေမှာဘဲတော့တော့ဘဲလာလာမိမိတို့ရဲ့အိတ်ထဲမှာအမွေးကြီးဒီမွေးလက်ကైမွာဒါလေးတွေထည့်သွားပါမိသီးပါတီတွေကိုကူညီပေးပါရှစ်ပြီးရဲပြီးဒုက္ခပြီးရှိနေတဲ့လူတွေကိုကူညီပေးပါပုံမတူးတက်လာတာတွေ့ရပါတယ်။အရာဖရားမှာဗုဒ္ဓဘုရားရောက်တဲ့ဆွမ်းသုံးဘွဲအကျော်သုံးဘွဲတောက်တော်ရီသုံးဘွဲလှူပြီးတော့အရဟံတိတ်တိအရဟံတိတ်တိအရဟံတိတ်တိနဲ့ဗတိတန်းတွေကိုဆယ်ပတ်ဆိုင်နိုင်ဒီလမှာထူးခဲ့တဲ့ကံကောင်းမှုတွေရရှိသွားမှာဖြစ်ပါတယ်။ပြည်တွင်းပြည်ပါခရီးရှိတဲ့တော်ပါမိဘဘုရားဆရာသမားတွေနဲ့ပတ်သက်ပြီးကူညီပေးပါကောင်းကျိုးဆန္ဒပေးဝါပါလိမ့်မယ်ဘုရားဘုရားနာတော်မီအားလုံးဘေးရန်ကင်းကျန်းမာချမ်းသာကံကောင်းကြပါစေအကယ်၍ထီထူးမဲ့ဆိုရင်ဘုရားဘုရားသမီးများဒီကာလမှာ6-5ပတ်လဲဝင်းနေဒီမှာထိုးပေးပါဆက်လက်ပြီးတော့ကြာတပည့်သမီးများပြည်ရင်းမိဘမှာရှိတဲ့ကြာတပည့်သမီးများဒီလမှာထွန်းထွန်းကားကားတာတာရရာပြည့်ပြည့်စုံစုံပျော်ပျော်ရွှင်ရွှင်အမွေရတာတွေအမြတ်ရတာတွေခီပေါက်တာတွေဆူရတာတွေအထောက်ပင်ရတာတွေဗန်ချင်းဝင်ရတာတွေအလုပ်ထဲမှာလဲတာတာရာရာပဲ
ရာတွေကင်းသွားပြီဟဟာကုညီသားတွေပေါ်လိမ့်မယ်စီးပွားရေးဆိုင်ရာတွေဝေကြီးဆိုင်ရာတွေတူတူတက်တက်ထုံထုံကားကားဖြစ်လိမ့်မယ်အဟောင်းတွေလည်းကောင်းလာမယ်အသက်စီးပွားရေးလည်းတူးချက်နိုင်တယ်ကုံတွေပွဲသားတွေလည်းအဆင်ပြေတယ်တခုပဲရှိတယ်ကုံတွေရေးလမ်းကြောင်းအဲအဲ့ဒါနဲ့ပတ်သက်ပြီးနည်းနည်းတတိထားလုတ်ကင်မှုလို့တယ်ဝေကြီးဆိုင်ရာစီးပွားရေးလူမှုရေးကျန်းမာရေးအားလုံးတူးတက်တဲ့ကာလပါပဲကျန်းမာရေးနဲ့ပတ်သက်ပြီးတော့ဘိုက်လူစုပိုင်းဆိုင်ရာအင်္ဂါရနှကောင်းလေကြောင့်အစုံနှလုံးဒါလေးတွေအားနည်းမဲ့အနေရမရှိပါဘူးမိကလေးနယ်လေးများပေးဝါနဲ့ပတ်သက်တဲ့ပြဿနာလေးရှိတယ်တတိနားလေတဲ့ဆရာဝန်နဲ့တိုင်ပင်လိုက်ပါကျန်တဲ့လူမှုရေးကိစ္စလူအများရဲ့လေးစားခြင်းအားကိုးခြင်းခံရမယ်ကိုကိုနိုင်လည်းပဲလူမှုရေးအတိုင်းအဝိုင်းတွေမှာတော်တော်လာလာလှုပ်လှုပ်ရှားရှားတွေလှုပ်နေမယ်ဘာသာရေးကိစ္စတွေလှုပ်နေမယ်အလူဒါနတွေလှုပ်နေရမယ်ကထိန်ရာသီမိသွန်းပွဲတော်နဲ့သူကထိန်ရာသီမှာဟိုကနေဥဆောင်လှုပ်ရတာတွေကထိန်ခင်းပြတောက်သွားတာတွေအလူကြီးတွေလှုပ်ဖြစ်သွားတာဖြစ်လိမ့်။ဖျားဘူးကြီးလည်းသွားပြစ်လိမ့်။ပြပမှာရောက်နေတဲ့ကြောင်သေးသားသမီးများအလုံးရတာ၊ရာထူးရတာ၊တင်နန်းအောင်တာနိုင်ငံတစ်ခုရွှေ့ပြစ်တာ။နမနိုင်ငံမှာရှိတဲ့မိကြီးဖားကြီးသားသမီးတွေကိုကူညီနိုင်တာ။ပြည်တွင်းမှာရှိနေတဲ့လူများကလည်းပြပမှာရှိတဲ့မိသားစုသားသမီးမောင်နှမတွေအတွက်ထောက်ပံ့နိုင်တာ။အဲ့လိုအပြန်အလှန်ကန်ကောင်းတာ။အိုးအိမ်ချမ်းမြေရောင်းဝယ်ရေးသမားတွေအရှင်ပြေမယ်။ကြောင်မြေရနာရောင်းဝယ်ရေးအရှင်ပြေမယ်။ဗတိထားမှာကတော့အစုရှယ်ယာစတုလုပ်တာ။ချွေငွေလေရချင်းလေးမြုံနာမှုရေချောင်းလေချောင်းလောက်တာတွေရှောင်းပါခြေကစားတာတွေရှောင်းပါကြံတဲ့ပြဿနာတော့မရှိဘူးဝေးရမယ်အဝိတ္တရာတော့ဒီအချိန်မှာအယောက်နှမျိုးသုံးမျိုးရောတာတွေဝတ်ပါအဖြူရောင်ကြီးပြားရောင်မယမ်းရောင်ပေသာရောင်လေးတွေဝတ်ပါအပွင့်အခက်ပါတာတွေလူကူတစိမ့်ကောင်းတာတွေဝတ်ပြီးပါထိထိုးမယ်ဆိုရင်တော့တင့်တင့်လေးပတ်လည်းထိုးပြီးပါမွေးနေ့ဒီမှာထိုးပါစီးပွားရေးပါတယ်အလုပ်တွေအတိုင်းတွေတူးချက်မယ်အရေးကြီးတဲ့ခိစ္စတွေဆောင်ရွက်စာတမ်းတွေမင်္ဂလာဆောင်ခိစ္စစိတ်သက်ကြောင်းလန့်ခိစ္စနိုင်ငံသားခရီးသွားမှုကိစ္စစတာတွေကိုဆောင်ရွက်တော့မယ်ဆိုရင်အကောင်းဆုံးကတော့ခဏနေ10နာရီခွဲနဲ့ခဏနာရီကြာရုံးပိတ်ရက်တွေဖြစ်နေတော့ကြာပိတ်နဲ့အင်္ဂါမှလုပ်ပါကြာပိတ်တော်ရင်မှဒီလမှာပုတ်တော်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 နဲ့ပရိစ္ဆေဘစိတ်ပါနေ့တိုင်းဝင်ဝေကာတာငွေဝင်တဲ့ကာတာတပ္ပဇယမင်္ဂလာပထဝီဇယမန္နာဝေတ္တပမန္နာရှင်သုံးကြီးကာတာတွေရွတ်ပြီးပါဒနာသိတိစမ်းဖြတ်တဲ့ဦးရနေမှာမဟာဝိတ္တပမန္နာကြီးရွတ်ဖတ်ပြီးပါကောင်းကျိုးဆန္ဒပြေဝပြီးကံကောင်းတဲ့အချိန်ဖြစ်ပါလေဘူးဒိုင်းလာတော့မဟုတ်ပါဘူးကြာတပိတဲ့မှာလည်းတချို့အကြောင်းကြောင်းနဲ့စူးစူးဝါးဝါဖြစ်တာလေးတွေရှိကောင်းရှိပါအဲ့ဒါလို့စူးစူးဝါးဝါဖြစ်တဲ့လူတော့ကဲထုတ်မဲ့လူပေါ်ပါလိမ့်မယ်ကိုယ်အတွက်ကူညီမဲ့သူပေါ်လာပါလိမ့်မယ်အားမငယ်ပါနဲ့မိမိတို့ရဲ့တတ်ဆိုင်ရာဘာသာတရားအရာစုမုံကောင်းတွေတောင်းပါမေတ္တာတွေထားပါစိတ်ခွန်အားတွေပင်ထားပါအလုံးကြွေနေနာကဘာသူဘာသာနိုင်ငံလူနိုင်ငံသားတွေဘေးရန်ကိစ္စကြားမှာချမ်းသာကံကောင်းကြပါစေ။ဆက်လက်ပြီးတောက်ကြနေနာသာသမီတွေအကြောင်းပြောပါ။ပြည်တွင်းပြည်ပကဘာမှာရှိတဲ့တောက်ကြသာသမီတွေဒီကာလမှာစီးပွားရေးအရာတော့တူတူတက်တက်ထွန်းထွန်းကားကားဖြစ်မယ်။ဒါပေမဲ့အကုန်လုံးမဟုတ်ဘူး။တစ်ဖက်ကတောကလည်းအပူနေနဲ့အတိုက်ခံနေနဲ့မိမိရဲ့လုပ်ငန်းဝင်ထဲမှာအလုပ်ထဲမှာမကြည်လည်တာတွေအိမ်မှာမကြည်လည်တာတွေအတိုက်ခံတွေအပြောမအဆူမအလုံးမဖြစ်တာတွေစေတနာဟုဝေဒနာဖြစ်နေစော်ကားခံရတာတွေမိမိတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူမှုရေးသားသမီးမောင်နှမဝန်ထမ်းရေးရာအလုပ်သမားရေးရာကုမ္ပဏီတစ်ထည်ဒါတွေနဲ့ဆန့်ကျင်တာတွေကိုကဘလောက်ကောင်းကောင်းကိုယ့်ပေါ်မှာဆန့်ကျင်ပုတ်ခတ်တာတွေအပူတော့ကဖြာပါတာများတဲ့စီးပွားရေးပဲရောင်းမဝယ်မှမဖြစ်အောင်သတိထားအဓိကတော့ရွှေငွေကိစ္စ၊ကြောက်တံပရမယကိစ္စ၊တယ်ယူပူဆောင်ရေးကိစ္စ၊တစ်တုတ်တံကိစ္စ၊အမှုပညာကိစ္စ၊အတန်ထွက်ပစ္စည်းကိစ္စ၊တာငါကိစ္စ၊ကားကိစ္စအဲ့ဒါကြီးရှောင်ရမှာအဲ့ထဲဝင်ပါရင်တော့စီးပွားရေးတွေဇုံလုံးမြုပ်သွားလိမ့်မယ်။နောက်ကျမ်းမာရေးဆိုင်ရာမတော်တဆခွဲစိတ်ကူတာခံရတာမျိုးတွေရှိသလိုပုံမှန်ကျမ်းမာရေးကောင်းနေတဲ့လူတွေလည်းအနည်းနဲ့အများစီးပွားကူတာခံရတတ်ပါလား။ကျမ်းမာရေးညံ့တဲ့လူတွေလည်းအဲနည်းနည်းလေးသတိထားရမှာဖြစ်ပါတယ်။လူမှုရေးကိစ္စမိမိနဲ့မိသားစုပတ်ဝန်းကျင်အတိုင်းဝိုင်းမှာစကားနည်းနည်းပြောအလုပ်များများလုပ်အမားကင်းအောင်နေမိမိအပေါ်မှာအကောင်းမမြင်သလိုအဆိုးမြင်ဝါဒနဲ့ဝိုင်းပြီးတော့ဒီဒီလှုပ်ဆော်တာတွေဒုက္ခပေးမဲ့အကြောင်းအရာတွေရှိနေတတ်ပါတယ်အထူးသဖြင့်ဒါရီသမီးရွှေရီမျိုးရီအဖေကိစ္စအမေကိစ္စမောင်နှမကိစ္စတဘာဝဘေးကိစ္စရေဘေးကိစ္စဆုံးရှုံးနှင်းနာထားတဲ့ကာလကြာဆုံးရှုံးမှုတွေရှိပါတယ်အဲဒီကာလကြာဆုံးရှုံးမှုတွေဟာအခုဒီလာထဲမှာကိုယ့်ရဲ့လူပြောကြင်လဲဆိုတော့ပထွန်စိတ်ကောင်းပေါ်ပုတ်ခဲလာတယ်လို့တခြားအပူတော့ကပြဿနာငွေကုန်ချေးကြပြဿနာတွေဟာဒီလာထဲမှာမရှူတာမရှိုက်တာပုတ်ပြီးတယ်လို့တစ်ခုတစ်ခုကုန်ကြလာတာဖြစ်ပါလိမ့်မယ်အဲတော့ကျမ်းမာရေးလူမှုရေးစီးပွားရေးညံ့တယ်လို့
ဘာသာရေးကိုလည်းတည်တည်ချာချာလုပ်ဖို့လိုပါတယ်ဘာသာရေးတွေအထိတ်အထိတ်လုပ်မယ်လုပ်လိုက်ပြတ်သွားလိုက်အတိုက်ခံတွေများလိုက်ဒီလိုရှိတတ်ပါတယ်ဟောဆောင်းရံရှောင်းရံကတော့နံပါတ်၁ပရိများများရွတ်ပါရတဲ့ပိတာရွတ်အခုရဲ့ဘာသာရနံပါတ်၂ဘုံတော်ခူပါအရဟံတပတ်တမန်တမုတ်တော်ဝိသဇဏတမန်တော်ခူပါစိတ်တရဏဂုံသုံးပါစိတ်ပြီးရင်ဝင်းနေဒီမှာဖြစ်နိုင်ရင်တတ်တတ်လို့စားနှက်ကလေးတွေငါးလေးတွေစားလေးတွေလှုပ်ဖျားသည်တက်အိမ်မှာအတိတ်ကောင်းနမိတ်ကောင်းပြောဆိုနေထိုင်ဆက်ဆံအနှုတ်ဆုပ်ဂုတ်ဆုပ်ဥပြဲအိမ်ပြဲဥကွဲဥပေါက်ဒီကြောင်းကွဲဒီလုံးကွဲရက်တောင်အပြက်နာယီတခဲအပြက်ဟာအလိုက်ဆုံးပြက်ညအလင်းကြီးဆလိုက်ကြီးလူကထိန်ရာဒီနဲ့သူကထိန်သင်္ကန်းကတားဒီတတ်နေသလောက်စီမီးမြန်မြန်ပန်းမြန်မြန်နဲ့အလင်းကြီးတူတာတွေလုတ်ပါအဲ့ဒါဆိုရင်တောက်ကြသားသမီးတွေအညာဆူလွတ်ပြီးတန်ကောင်းသွားပါလိမ့်မယ်နေတိုင်းနေတိုင်းကံကောင်းမှုကတော့တောက်တော်ကြီး6ခွက်လှူပါတတိဆုံးကပ်ပါပေးရွတ်ပါအဲ့ဒါဆိုရင်တောက်ကြသားသမီးတွေအတွက်အဆူနေပြီးအကောင်းပဲရောက်သွားပါလိမ့်မယ်ဖြီထိုးမယ်ဆိုလို့ရှိရင်တော့မပြီးခဲ့တဲ့လကျွန်တော်ပြောသွားတယ်တရင်ကျွတ်ဖရားနဲ့တရင်ကျွတ်အခုကတော့တဆောင်မုံတဆောင်တိုင်တဆောင်မုံလည်းဖြစ်တယ်တဆောင်တိုင်လည်းဖြစ်တယ်မီးထွန်းပွဲလည်းဖြစ်တယ်အဲ့မီးထွန်းပွဲထိုးရင်လည်းထိုးတဆောင်တိုင်ထိုးရင်လည်းထိုးအာကထေရာဒီနှစ်ခွန်မောက်တုံးထူတဲ့အတွဲကြီးကတော့ကံကောင်းပါလေထိုးပါတောက်ကြသားသမီးတွေအတွက်အကောင်းဆုံးကိစ္စအယောင်ကတော့ဒီကာလမှာအဖြူရောင်နက်ပြာရောင်ရွှေရောင်နောက်တစ်ခါတောင်းလိုက်ချင်းဒီအပွင့်အဖွဲပါတာတွေလူကိုယ်တစ်စိကောင်းတာတွေဝတ်ပေးပါဖြစ်နိုင်ရည်သက်စီပန်းသက်စီတွေလုပ်ပေးပါငှက်ကလေးငါးလေးလုပ်ပေးပါအရေးကြီးတဲ့ကိစ္စတော်တော်များများတနုံးနေနေဆယ်ခွဲနဲ့ဆနစ်တောင်မှဆောင်ရွက်ပါတို့မဟုတ်တောက်ကြနေမှာသင်္ကာနေ့ဒီမှာဆောင်ရွက်ပါအားလုံးသောကဘာသူကသာတောက်ကြနေနံပွားများဒီရခင်တောကခင်ကံကောင်းခြင်းတွေရောက်ရှိလာပါစေချမ်းသာမှုတွေနဲ့တဆောင်မူလနဝမာလာကြီးမှာပြည့်ပြည့်စုံပါစေလို့ဆုတောင်းလိုက်ပါဆက်လက်ပြီးတော့ဆန္ဒနေနံသာသမီကံသာတာဟောပါမှာကဘာမှာရှိတဲ့ဆန္ဒနေနံသာသမီအားလုံးလောင်ပိတ်မွန်ကြက်ခြင်းလို့ခေါ်တယ်ရှေ့သူကခဲနောက်သူကခဲကိုကြောင့်မဟုတ်တော့ပြဿနာတွေရောက်လာမယ်အမှုလို့ပြဿနာတွေရောက်လာမယ်တော်ဝင်အတစ်တွေဝင်တော့ဝင်မှုတွေပြိတာဝင်နှန်းရရဒီမှာအလုတ်ဟောင်းနေရာဟောင်းပြဿနာဟောင်းအတမျိုးအလုတ်တဲ့နေရာတွေတာဝန်တွေကတမျိုးပြိလာကိုယ်ပိုင်စီးပွားရေးသမားတွေကိုယ်ပုံမှန်ရောင်းဝယ်နေရာတွေထိတ်ထုတ်ခါတာရောင်းမရဝယ်မရဖြစ်တာစီးပွားတဲ့လုပ်ငန်းတွေလုပ်မယ်ဆိုတော့လည်းအဆင်မပြေတာအဖမ်းစီးတွေအချုံအောင်တွေအစီသေးခါတာတွေအဲ့ချာတဲ့မှာဝီကြီးဆိုင်ရာလက်ပတ်မှုတွေနှိကွေးသွားတာရက်တန့်သွားတာကြားမကြီးကြတော့လည်းနှလုံးရောကပြေးသူကြည့်ကြောက်ကောက်တာဒီလာမယ်ခလေးငယ်လေးတွေတောင်မှဘာမှမပဲနဲ့အရေးပြားယောဂါတွားယောဂါတွေဖြစ်မယ်မိန်းမငယ်လေးတွေတွားလာလာနေတာထိုင်တာတရိတာကို့ဘာကိုပုံမှန်တွားလာနေတာတောင်မကောင်းပြောမကောင်းဆိုနဲ့အပုံနဲ့ခတ်တတ်တယ်ဒီကာလမှာသတိဝရိယနဲ့နေနိုင်မှတိုင်အောင်ကြစီပွားရေးကျမ်းမာရေးလူမှုရေးတွေဟာပုံနေမြဲကြားနေမြဲရှိသိပ်ပြီးတော့လှုပ်လို့ပြောင်းလို့တွားလို့လာလို့ရင်းနေလို့မကောင်းဘူးပြပနိုင်ငံမှာရှိနေတဲ့ဆန္ဒသားသမီးတွေရှိတဲ့အလုပ်ရှိတဲ့နိုင်ငံရှိတဲ့အခြေအနေမှာနေပါချွေတာတို့ပြောင်းတာတို့ခုံတာတို့ကူးတာတို့မလုပ်နိုင်အောင်ဒီစဘာကြမှာအဆင်ပြေမှာဟောဒီကြားကာလမှာပြည်တွင်းမှာရှိတဲ့လူတွေလည်းအမှုမပြောင်းနေပါအလုပ်အကင်စီးပွားရေးတွေကိုထိမ့်မှာကုန်တယ်များကုန်တယ်ရေးများအထူးတတိထားပါကားကိစ္စငွေကြေးစည်းကွက်အတိအနံအတန်ထွက်ပစ္စည်းအရောင်းဝယ်ပွဲစားအမှုပညာတတိထားပါမိမိစကားတစ်လုံးနဲ့ညက်သွားတာလေ